ိကတော့ဝါတဲ့လူတွေကိုလေးရင်ချကိုလေးရင်မချရင်ဒီယောဂမပြောင်းနိုင်အချင်းပြန်လာပြီဘာတွေတွဲလာမလဲဆိုတော့ hydrated sania ဆိုတဲ့အစာဒီအပေါ်ကျွန်းတာပါတွဲလာအဲ့ဒါဆိုရင်တော့နောက်ပိုင်းကျရင်ဒီကနာကတောက်ဆီးနဲ့ရကြမှာရလိမ့်မယ်သူကခွဲကျင်နဲ့ခွဲရလိမ့်မယ်အဲ့တော့ဒီယောဂပျောက်ချင်တယ်ဆိုတော့ကိုလေးရင်ချကိုလေးရင်ချရင်ဘယ်လိုလောက်ထိရောက်လဲဆိုရင်30%လောက်ချနိုင်တယ်ဆိုရင်ယောဂဝန်တက်လောက်တက်တာတဝက်လောက်ချနိုင်တယ်ဆိုလို့ရှိရင်ယောဂ50%လောက်တက်တာအဲ့တော့တက်နိုင်ဆိုတော့ကိုလေးရင်ချဖို့ကတော့ရည်ကြီးတယ်အဲ့ဒါကတော့လူနာဘက်ကလိုက်နာမှာရအောင်ကျွန်တော်တို့ကစီးပြီးမယ်ကိုလေးရင်ချပါလို့ပြောတယ်နောက်တစ်ခေါက်လာတဲ့ခါကျ body weight က140-160အဲ့ဒါဆိုရင်တော့ယောဂတက်တာနိုင်မှုကမလွယ်ဘူးပေါ့နော်တော့ကျွန်တော်တို့ကဟိုလမ်းညွန်တာပဲလမ်းညွန်နိုင်တယ်လူနာဘက်ကလိုက်နိုင်မှာကိုအများကြီးလို့တော့ကိုယ်လေးရင်ချဖို့ကတော့အဓိကပဲဝါတယ်ပိန်တဲ့လူတော့တိတ်ပြဿနာမရှိဘူးနော်နောက်ဘိုက်ထဲမှာ pressure တွေတက်လာလို့ရှိရင်ပူဆိုးစီတို့ကျွန်တော်သိတာအဲ့တော့အဝတ်စားတွေကိုပွပပွဝတ်မယ်ကြော်လက်တအားလှကျင်တာပေါ့နော်ဘိုက်ထွက်မှာကြောက်တော့ဘိုက်စီးတွေစီးတယ်ကပတ်တွေတင်းပတ်တယ်အင်ဂျီတွေကြက်ကြက်တွေ slim fit တွေဝတ်တယ်ကျေးဇူးတဲ့တအားကြက်ကြက်တွေဝစ်တယ်အဲ့ဒါဆိုလို့ရှိရင်ဒီက pressure တွေကတက်နေပါတော့အဲ့တော့ကြီးရတွေရှိလို့ရှိရင်တော့အဲ့ဒီဝက်စားမျိုးတင်းတင်းကြက်ကြက်တွေရှောင်တင်နေနောက်အမျိုးသမီးတွေဓာတ်ဖက်နဲ့စီးတာပေါ့နော်ဒီယောဂရှိရင်တော့ဓာတ်ဖက်နဲ့မစီးတင်ဘူး slipper လောက်ပဲစီးတင်တယ်အဲ့တော့ bike စီးလဲစီးထားတယ်လူကလဲဝါတယ်ဓာတ်ဖက်နဲ့ဆိုလို့ရှိရင်တော့ဒီယောဂဟိုပို့ပြီးတော့စိုးစီမှာပေါ့နော်နောက်တအားလေးတဲ့ပစ္စည်းတွေဆိုမမပါနဲ့အဲ့လိုဖြစ်ရင်တစ်ယောက်ကိုအကူညီတောင်းနှစ်ယောက်သုံးယောက်နဲ့မလျံအဖြစ်အရန်လေးတာမှရင်ခါမှလည်းတန်ဖြစ်မယ်ကြီးရတွေလည်းပူဆိုးမယ်နော်ခါကိုတအားကုန်းတာတွေသတိထားခါကုန်းပြီးအလုပ်လုပ်ရမယ်ဆိုလို့ရှိရင်တော့စောင့်စောင့်ထိုင်ထိုင်ပြီးတော့ပစ္စည်းကိုမပေါ့နော်အဲ့ဒါဆိုတက်တာနောက်အစာကိုတခါတည်းနဲ့အများကြီးစားတာတော့မကောင်းဘူးအစာကိုနင်းနင်းနဲ့အချိန်ခွဲပြီးတော့စားတာပိုကောင်းမှာပေါ့နော်နောက်စားပြီးရင်အရည်လေးတစ်ခုတောက်ပြီးတောက်ပြီးအက်ဆစ်တီလေးညော့သွားမှာနောက်စားပြီးရင်လှဲလိုက်လို့ရှိရင်ပိုဆိုးတယ်စားပြီးရင်လှဲလိုက်လို့ရှိရင်အက်ဆစ်တီကအပေါ်တက်လာတာပေါ့နော်အဲ့တော့အိပ်မယ်ဆိုလို့ရှိရင်ဆိုတော့ခေါင်းလေးကိုနည်းနည်းလေးမြင့်ထားအဲ့ဒါဆိုရင်ပိုတက်တာတယ်တချို့လဲပါပြောလဲဆိုလို့ရှိရင်ဒီအဲ့ယောဂအကြောင်းကျွန်တော်တို့ conference တွေလုပ်တယ်ဟောပြောပွဲတွေလုပ်တယ် foreigner တွေလုပ်တယ်လုပ်ပြီးတဲ့ခါကျတော့ဟောပြောပြီးတော့ဗမာပြည်ရောက်တဲ့ခါကျတော့ကျွန်တော်တို့ဖျားပို့တာပေါ့နော်ဖြေရုံဖျားပို့တယ်ရွှေသားလျောင်းပို့တဲ့ခါကျတော့၆ထက်ကြီးပို့တဲ့ခါကျတော့ foreigner တွေကကြည့်တယ်ကြီးရတွေအကြောင်းပြောတော့တဲ့ဒီသူတို့ကတော့ခုန sleeping ဗုဒ္ဓလဲခေါ်တယ် lying ဗုဒ္ဓလဲပေါ့နော်ဒီမြတ်စွာဘုရားကလှဲနေတယ်လှဲနေခါခေါင်းကိုမြင့်ထားတာပေါ့နော်သူကလက်နဲ့ထောက်ပြီးတော့ကြီးရည်ဆိုတာအဲ့ချိန်ထဲမှာရှိနေလားမသိဘူးပေါ့နော်မြတ်စွာဘုရားနေတဲ့ပုံစံကခန္ဓာကိုယ်ကလည်းတိတ်ပြီးတော့အရက်အမောင်းကလည်းတိတ်လည်းမဝအောင်မပုလည်းမပုဘူးအနေတော်ပဲပေါ့နော်နောက်အစာတောက်လည်းသူကဆင်ញင်ပြီးတော့ဖုံးပေးတယ်အများကြီးတဲ့တခါလည်းမစားဘူးအမှတ်နဲ့ပဲစားတယ်နောက်လှဲတဲ့ခါကျလို့ရှိရင်လည်းခန္ဓာခေါင်းကိုမြင့်ထားဆိုငကိုယ်ထဲမှာမြတ်စွာဘုရားဒါအောင်မြန်သိနေလားမသိဘူးเนาะ foreigner တွေကအဲ့လိုတော့ remark တွေပြကြတာပေါ့နော်နောက်စားပြီးရင် acid တွေတွတ်တွတ်ညအိတ်ခံနီးမှာစားတာတော့မကောင်းတော့ဘူးညအိတ်ရဲ့အိယာမုန်ငယ်2နာရီ3နာရီလောက်ဆိုရင်တင်တော်နောက်ဆုံးစားစားပြီးတော့မှအိတ်တာပိုကောင်းမှာเนาะနောက်ကိုအိတ်တဲ့ခေါင်းကိုနည်းနည်းလေးညှင့်အရာတော့တချို့လေအဲ့ဒါအဆင်မပြေဘူးခေါင်းညှင့်လိုက်လို့ရှိရင်ဘွားတယ်လို့ဆိုရင်ဟောက်တဲ့ယောဂာနဲ့ဟောက်တဲ့တန်လေးပိုထွက်လာတယ်အချို့ကြီးပေါင်းတက်တဲ့လူကြလဲပိုဆိုးလာတယ်အဲ့တော့မြင့်နိုင်လို့ရှိရင်မြင့်ခိုင်းတယ်မမြင့်နိုင်လို့ရှိရင်တော့ကျွန်တော်တို့ကဘာလုပ်ခိုင်းလဲဆိုလို့ရှိရင်ဂဒင်ခြေရင်းကိုနည်းနည်းလေးမြင့်ခိုင်းလိုက်တယ်ဂဒင်ရဲ့ sorry ခေါင်းရင်းပေါ့နော်ခေါင်းကိုမမြင့်နိုင်ဘူးဆိုလို့ရှိရင်ဂဒင်ကိုခေါင်းရင်းကိုအောက်မှာအုတ်ခဲလေးဖြစ်ဖြစ်၆တင်မလောက်ဟိုဘက်ဒီဘက်ခုလိုက်လို့ရှိရင်အပေါ်ကနည်းနည်းလေးမြင့်သွားမြင့်သွားရင်အဆစ်ကအောက်ကိုဆင်းသွားတော့တက်တာနောက်အဲ့လိုလူမှာခုနပြောတဲ့မတည့်တဲ့အစာတွေကျွန်တော်အများကြီးပြောသွားတယ်အဲ့ဒါတွေတို့ရှောင်ဖို့ကောင်းတယ်အမတဲ့တဲ့စီးတွေကျွန်တော်တို့အများကြီးပြောသွားတယ်အဲ့စီးတွေတို့ရှောင်းအောင်ပါဘောနော်။နောက်စိတ်လေးတို့ကိုန်တို့အရက်တို့ကတော့ဖြတ်ဖို့ဖြတ်ရမယ်။အဲ့ဒါတွေတောက်နေလို့ရှိရင်ပိုဆိုးမယ်။နောက်တစ်ခုကစီးကိုဆရာဝန်ညွှန်ကြားတဲ့အတိုင်းသူကတိတိကျကျတောက်မှာပြောင်း။အစစ်ကတော့ဒီတိုင်းထွက်နေအောင်နော်။ဒီတိုင်းထွက်နေတော့စီးကိုဒီတိုင်းတောက်ဖို့လိုလိမ့်မယ်။တောက်လိုက်ရက်လိုက်နေမပြောင်းနိုင်ဘူး။တရနှစ်နေမပြောင်းနိုင်ဘူး။ကြီးရည်ဖြစ်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကနှစ်လနဲ့သုံးလပါဘောနော်။တောက်ခိုင်းတယ်။တိတ်ဆိုးတယ်ဆိုရင်ကျွန်တော်တို့6လလောက်တောက်ခိုင်းတယ်။အဲ့တော့ကျပိုင်းနဲ့မပြောင်းနိုင်ဘူး။လာပိုင်းတော့တောက်ရလိမ့်မယ်။2လ3လသိတ်ဆိုးတဲ့သူဆိုလို့တော့6လလောက်ဆွဲတောက်ဖို့လိုလိမ့်မယ်။ဆေးရဆွဲဆွဲမြည်တောက်ဖို့လိုလိမ့်မှာပေါ့နော်။ဆက်ချင်းပြန်တဲ့ယောဂကိုဆေးဝါဆေးတောက်ပြီးတော့ကုတာလို့ရပါတယ်။တချို့ကကြတော့လေဆေးတောက်တာresponse မလုပ်တဲ့လူတွေရှိပါတယ်အဲ့ဒါမျိုးသေးတွေအရန်ကြကြတောက်ပြင်မဲ့လဲသူမှာ
系统没，然后就看下咋咯。第困难的话，对查哦，三代查啦啵，喏，有收费价 ，SSI 没 ，Manometry 的单打没，单打的卡到，这个路爱的路里加路线，喏，快些古打的泥烂的，慢慢往内的线，古打的泥烂的，比如路亚巴的，这道话没收人咋咯？这有 SSI 那些也是的，道路亚巴的，那时候咯，那拉道话嘛是巴的。那拉到比如线，个得到话喏，是有也嘛是巴的，是也来路线，得晓得里个咋咯？变比较有可能那变薄得巴的，哎，咋路线有可能那变薄的，看咋咯嘛？是有变到大，变也来变到来，路没有保证的嘞，古大路也巴的。第八十里呢，古么来薄喏？把水里倒入亚的水落地，沙岩也是古年水的水，水无路人多多咩咩，地边边马地台倒入下来水里吧呗，乌米巴索西耶、拉比巴索西耶、兰苏巴索里西巴嘞。好，沙岩有六项目有讲是亚水里嘞，比如亚巴嘞，伊什么 solution 呢？无啥 pride 都不该那滴路口巴嘞。那 S 切片的水里 ，and 水里嘞。道路也歪。我工作呢，说 lifestyle changes 喏 ，lifestyle 我说变来样 ，lifestyle 变来没，啥道理神经来没，是不是？那谁呀？俺们罗在打了标了。那 intercept，intercept 听的是哟 ，gel 没丢 ，soda 没丢。Intercept, acetane, see, ye be lucian, and say, I know who bound, and say, I know that that will be all. Diga Essiku, nay on the mother dammy, Essiku tane a seed, each two is a block up, femodity, simedity, renetity, nizatadini, and I beat you lucian, not they are not that that will be all. Now Konaga does an hour and goes with acetare seed, or PPIN, Umi Brazo, Lenzo Brazo, Rabbi Brazo.S omibrazo, Dex lenzobrazo, Nai Bola, I see you down at the new, the chain, Bowman or the chain at all. Sure, Marvel, I see it in the chain of Dagger. Bowman, I see that in the chain down in the lobby. General, the chain, we have a tone solution. Sign both the lucian or the acetane the chain down. Now, G. Yardi, Yan Sorel, the general, the chain down. Janaga on the chain, long ago, the generation I eat to put my man.The PPI knew the new DJ may be a male, the Jane be jarred, chose the Dongjang now be jarred. The chose the PPI knew the mule and home, the mule don't move, bomb be the Umi brother, Lenzo brother, Ravi brother, bomb be the Bamale, Jum Shibo. The Jane be that if I'm a tea out, then who are candidate to Jane Zulu no pub. The Jane be Lucy, Connor say, and she said out that that one. The only DC, I am, market, my young Ari, Namede G, a tone name yard, chose the general Jabars on Mayabu to set down Jarabono.I think so, the reason PBI on the road and in the chain beat it. PBI and the water or sane, a sang and daure, now you well out to daure, Pilushin, Sasar, or no? Now at the border, Harry or Sane de Yard. Robbie Brazor, Varu Solution, no. S. Obi Brazor, Varu Solution, no. Do Asa, Newe de Yare, Nile Yard, no. The children are the solution. Yan to Kyoda. See then, DCR of Masagin, DCR of Sane, DCR of Sabi Masro, draw this room of Mara Catawan, Manebani, see at Tungin of Dor.So new generation of Korawan, Rabbi Brazor, S. Omi Brazor, Dex, Rabbi Brazor, or Asane, Nile Yare, Wile Yare. And out in the Jinal Talusian, or Yoga, Goze, I know, not Tain and Avon, sure, 100% of Yogi. Now say it did the Kupora, no? PPI inga, Rutona, Nit Rojavi, Nit Nasail of Shim. So Essiko, Junior, to Manino. Manino, PPI in a Pukong, they see you to Twin Ajara, no? So PPI in Surado.Proton pump inhibitor, SK now so single to blow up. Hydrogen, potassium, EDP, pump to blow up better. Blow up the color, acid in the treadle. Terminate to my two injections, SK to 100% maintain name. Potassium, SK, Lady Howe, paying, Pukamas with a twin jar, no? Potassium, competitive acid blockers with a twin jar, P cap, no? Deporas, Buna Brazan.Tiku Brazan, actually, though in it, who are cousin Nani, they are young and not that are Joe, Luna, Chino, would be your DCD with the roof, Santa Bio, Pira, no? PPI
ဘီအိုင်ကပေါ်လာတဲ့တော်ကြပြီနောက်ဘုရားဆုံးကဒီအန်ဒါဆန်နဲ့ထိန်းနေအက်စစ်တွေထိန်းလို့မရဘူးအချူးဘလော့ကနေထိန်းနေထိန်းလို့မရဘူးပီပီအိုင်ပေါ်လာတဲ့ခါကျအက်စစ်ကိုအရင်ထိန်းလို့ရပါတယ်အဆိုင်ယောဂတော်များခွဲစရာတော့မလိုတော့ကြောက်သွားတော့နော်အဆိုင်ပိုးဆိုလေပီပီအိုင်ပေါင်းပြီးကုလတ်လို့ရှိရင်ကြောက်သွားတော့အဲ့တော့ပီပီအိုင်ကဒီအဆိုင်ဦးလမ်းကြောင်းယောဂတို့ဒီမက်ဒီဆင်မှာတွား
yoga dromia, piaudare, acidity, piaudare, sign yoga dromia, piaudare, lunaile, quesam lu, sing this yam lu, no, quevo lu, yoga usu at the new bono. Don't down sign yoga, dpbn bolaro, quesam lu. A sea lamaro, suju ashida, no, suju shida, ppn ale, suju shida. A young gown or lunaria, general, nalane yabas, the meyado. Don't la talk de chowda, the children general lam, yaro, tauna, the ne, don't nibble, no. နောက်တစ်ခါဆရာဝန်ကြီးကလည်းတအားကြီးတာပဲ။ပြပြန်ဘာဖြစ်ဖြစ်ဘိုင်းနာရီဆိုပြပြန်ကြီးတယ်။လူနာတွေကလည်းဒီဆေးကတောက်လိုက်တာနဲ့အက်ဆစ်ချင်းချင်းသက်သက်တော့ဆွဲတောက်တယ်ဆိုတော့အတောက်ဒီတအားများလာတယ်။အိုဗာပရီစီဂျင်ဖြစ်လာတယ်။အိုဗာယူစီဖြစ်လာတယ်။ဂျူရေးရှင်းနေကြတာကစိုးကျူးတွေပေါ်လာတယ်။ပုံမှန်နှစ်လသုံးလတောက်ရင်ဘာမှပြဿနာမရှိဘူး။၆လအထက်တောက်မယ်ဆိုရင်တော့စပြီးတော့စိ
တော့ဆန္ဒဝင်ပြောသလိုပေါ့နော်နေ့တိုင်းပြီးကျင်မှာကျွန်တော်တို့ပြီးမယ်တရားချပြီးကျင်နေပြီးမယ် on demand ပေါ့သူဖြစ်တဲ့အချိန်မှာပြီးမယ်ဈာထဲမှာတပြည့်ရံနဲ့ထိန်းထားမယ်အဲ့ဒါဆိုရင် asset ကCPPN ရဲ့စူးကျူးကိုတော့တက်နေတော့ထိနေ PPN တကယ်ကောင်းတယ်ဒါပေမဲ့စီးတိုင်းမှာတော့စူးကျူးရှိတာပေါ့နော် energy sit တွေ NSC တွေအရင်ကောင်းတယ်ဒါပေမဲ့သူ့ရဲ့စူးကျူးကတော့အစာရင်သူ့ကျိုးပေါက်တာတို့အနာဖြစ်တာတို့ပေါ့နော်သူ့ကျေးစီးတွေအရင်ကောင်းတယ်ဒါပေမဲ့သူ့ရဲ့စူးကျူးကတော့အစာရင်သူ့ကျိုးပေါက်တယ်အဲ့လိုပါပဲ PPN လည်းအရင်ကောင်းတယ် asset ကိုသူကနည်းအောင်လုပ်ပြီးတော့တချို့ကအဲ့ဒါတောင်းရင်ခေါင်းကိုက်တယ်တချို့ကအဲ့ဒါတောင်းရင်လီထလီထတယ်ဘိုက်နာတယ်အော့အန်တယ်ဒီချိုးရောက်ဖြစ်တယ်တချို့ကလည်းအဲ့ဒါတောင်းရင်ဝင်းရှောတာတို့ဝင်းချုပ်တာတို့ဖြစ်တယ်တချို့ကမတည့်ဘူးမတည့်တော့အနီကွက်တွေထည့်ရတာရာရန်တာတို့ကိုလက်တွေရောင်းတာဖြစ်ချုပ်တင်တယ်အဲ့ဒါတောက်မှာရင်ဘက်အောက်တယ်လို့ဖြစ်တယ်။နောက်ရေရှည်ဆွဲတောက်ရင်ဘာဖြစ်လဲဆိုတော့ तू က acid ကိုနည်းအောင်လုပ်လိုက်တယ် acid ကိုနည်းအောင်လုပ်လိုက်တဲ့ခါကျတော့ခန္ဓာကိုယ်ကနေပြီးတော့အာဟာရဆုတ်တာတွေကနည်းသွားတယ်နည်းသွားချုပ်တင်တာတွေမှာအာဟာရမပြည့်တာတွေဖြစ်လာတယ်ဘာတွေနည်းလာလဲဆိုမက်ဂနီဆီယမ်တွေနည်းလာတယ် B12 တွေနည်းလာတယ် iron တွေနည်းလာတယ်အဲ့ဒါနည်းလာတဲ့ခါချုပ်လူတွေမှာပေါင်ရိုးကျိုးတာတွေတကြီးတာတွေဖြစ်လာတယ်။နောက်ပိုးဝင်နေတာပေါ့နော် acid ကကျွန်တော်တို့အတွက်ကောင်းတာကဘာလုပ်ပြီးလဲဆိုရင်ဗဇက်ကစားသမျှအကုန်လုံးသူကဒိုင်ငံပြီးတော့ရှင်းပြတာပေါ့နော်အစာတွေကိုဘလောက်စားစားဘလောက်မာတာဖြစ်ဖြစ်အရွတ်တွေပဲဖြစ်ဖြစ်အမဲသားပဲဖြစ်ဖြစ်စိတ်သားပဲဖြစ်ဖြစ်အရွတ်ပဲဖြစ်သူကကြည်အောင်ခြေပြီးတာပေါ့ခြေနိုင်မှုကတော့ acid လို့တာပေါ့ acid တို့ enzyme တွေလို့ acid တွေရှိမှခြေနိုင်တာနောက်တစ်ခုက acid ကဆိုတော့ဘာကြောင့်ရှိလဲဆိုရင်ခန္ဓာကိုယ်ထဲဝင်လာတဲ့ပိုးတွေသူကတပ်ပလိုက်တာအစာထဲမှာပါတဲ့ပိုးတွေတပ်ပလိုက်ပြီးရှင်ဒီ acid ကတောင်တောင်ပိုးကကျွန်တော်တို့ဒီကိုမဝင်တော့ defense mechanism တခုပေါ့နော်။အဲ PPI ပေးတော့ acid တွေကျော့သွားတယ်။ကျော့သွားတော့ပိုးတွေကအလွယ်တကူပဲပေါက်လာတယ်။ပေါက်ပြီးတော့ဥထဲဝင်သွားတယ်။ဥထဲဝင်တဲ့ခါကျတော့ဝင်းလျှောတာတို့ပိုးတွေပေါက်တာတွေတိတာ။အဲ့တော့ဒီဆေးတောက်လို့ရှိရင် IBS ညာဒီမှာတိတာဝင်းလျှောတာတွေ့ရတယ်။နောက်တစ်ခါရေပြင်းရှိတယ်လို့ဆိုလို့ရှိရင်ရေပြင်းတွေကိုပိုးဝင်တာတွေ့ရတယ်။တချို့လည်းအဲ့ဒါတောင်း dementia ဖြစ်တယ်လို့ပြောတယ်။မှတ်ဉာဏ်နေနေတာတော့အောက်ကြောက်ကထိတယ်ကြောက်ကပြတ်တယ်ဗောလေ PPN ရဲ့စိုးကျိုးတွေလည်းအများကြီးပြောကြတယ်ဘယ်ဖွဲ့အဓိကပြောလဲဆိုရှင် Renadidine အုပ်စုတို့ Famotidine ထုတ်တဲ့ဆေးကုံကြီးတွေကပြောတာဗောဆိုအဲ့ဒါ PPN ပေါ်လာတော့သူတို့ရောင်းအားတားကြပါတားကြတော့သူတို့ PPN ရဲ့စိုးကျိုးတွေကိုအဓိကလိုက်ရှာပြီးတော့ competition လုပ်တာဗော marketing လုပ်တဲ့ခါကျတော့ PPN ရဲ့အပြစ်တွေသူလိုက်ရှာပြီးပြောတယ် PPN တောင်းရင်ကြောက်ကထိတယ်ရှုပ်ကြောက်ကဆရာသူ PPN ကိုလုံးဝတော့မသုံးရတော့ဘူးဆိုတော့တကယ် analysis လုပ်ကြည့်တာဗောနော်တကယ်ရောအဲ့လောက်စိုးစလားဆိုတော့ခုနပြောတာတွေအထဲမှာအများကြီးတဲ့မှာတကယ် evidence base ရှိတာနှစ်ခုပဲတွေ့တယ်။နံပါတ်1ကအဲ့ဒါတောက်လို့ရှိရင်ပိုးပိုဝင်တယ်။ဝင်းလျှောတယ်ပိုးပိုဝင်တယ်။အဓိကကတော့အဲ့ဒါပဲအဓိကတွေ့တယ်။ကြံတဲ့ဟာတွေကတော့ဖြစ်ချင်တဲ့လူမှဖြစ်မယ်မဖြစ်တဲ့လူမှဖြစ်ဘူး။အဲ့တော့ကြောက်ကတ်မကောင်းရင်ပြီးပြင်တောက်လို့ရတယ်ဆိုတော့တကယ်လိုရင်တောက်လို့ရပါတယ်။တကယ် strong indication ရှိရင်တောက်လို့ရတယ် GFR တက်ပြီးတော့ပြီးလို့ရတယ်နော်။တကယ် long term တောက်ရင်စိုးကျိုးရှိတာကတော့ပိုးဝင်တာတော့တကယ်ကို documented ပဲ IBS ကိုပိုဆိုးရည်ပိုးကိုပုံဝင်တယ်ကျန်တဲ့ဟာခေါင်းကိုက်တာတို့ကြောက်ကထိတာတို့အယူပါတာတို့အမှတ်ဉာဏ်နေတာတို့ကတော့ evidence ကတော့သိမရှိတော့ဘူးเนาะတကယ် evidence ရှိတာတော့နှစ်ခုပိုးဝင်တာနဲ့ဝင်းလျှောတာတကယ် evidence ဟော PPN ကိုမလိုဘဲနဲ့ကြာကြာမတောင်းနဲ့ဒါမှမဟုတ်သူများရှိမှာ PPN ကြီးအသုံးများတဲ့တွေ PPN ကြီးကိုအသုံးနေအောင်လို့ဆိုပြီးတော့ American College of Gastroenterology ကြီးက PPN D prescription ဆိုပြီးတော့သူတို့ project စနေစပြီးတော့အတုံးတွေလျှော့ပါအရေးတွေလျှော့ပါဆိုပြီးတော့အောက်ဆိုးကျိုးတွေကြောက်လာတဲ့အတွက်နော်ဆိုးကျိုးတွေကတော့အဲ့လောက်ဆိုရင်တော့လုံလောက်မယ်ထင်ပါတယ်
ောက်ဆုံးပေါ့ဆေးကကျွန်တော်အလွယ်ကူပီကက်လို့ခေါ်တာပေါ့နော်ပိုတက်ဆီယမ်ကွန်ပီတက်တစ်အက်ဆစ်ဘလော့ကာပေါ့ပိုတက်ဆီယမ်နဲ့အက်ဆစ်လဲတဲ့နေရာကိုသူကပိတ်လိုက်တာအဲ့တော့ပိတ်လိုက်လို့ရှင်တော့အက်ဆစ်ကိုပဲပြတော့ PPI နဲ့အစတရားနေ1000လောက်ထိအက်ဆစ်ကိုတားနိုင်တယ်လို့ပြောတယ်နောက်ကခုန PPI တောက်လို့ရှင်အစာလိုတာမလိုတာတွေရှိတာပေါ့နော်သူကတော့ဘာမှမလိုတော့ဘူးအစာပါတာမပါတာသူတပြက်စရာမရှိဘူးနောက်တော့ action ရမ်းမြန်PPI တောက်လို့ရှိရင်3ရက်5ရက်လောက်နေမှာအရှင်ရရမယ်သူကတော့ within 6 hour အတွင်းမှာအရှင်ရတယ်နောက် PPI ကမကောင်းတာ liver enzyme ဖြစ်တဲ့ CYP2C19 နဲ့ interaction ရှိတယ်နောက် genetic drugs တွေလည်း interaction တော်တော်များတယ်နောက်ဒီ PCAT ကတော့အဲ့ interaction သူမရှိဘူးပေါ့နော်နောက် acid ကိုလည်း24နိုင်ကောင်းထိနိုင်တယ်အဆိုင်ပိုးပျောက်တဲ့နှုံးက PPI နဲ့ရှင်ကြည့်လို့ရှိရင်သူကပို့ပြီးတော့တားတယ် acid ထိနိုင်တယ်သူကပို့တားတယ်ကြီးရီကုတဲ့နေရာမှာလည်းသူကပို့ပြီးတော့ဒါတော့နိုင်ငံတကာမှာတော့အဲ့ဒါတွေသုံးနေပြီနော်ကျွန်တော်တို့ရှိမှာတော့လောဆယ်ဝယ်လို့တော့မရသေးဘူးယူရီးယားမှာဝယ်လို့ရပြီအိန္ဒိယမှာဝယ်လို့ရပြီဂျပန်မှာတော့2015တည်းကဝယ်လို့ရပြီအဲကုမ္ပဏီတခုကတော့ပြောတာတော့သူတို့စအသွင်းဖို့လုပ်နေလို့ PCAT ကဒီ2024အတွင်းမှာ market တွေကိုရောက်မယ်လို့ပြောတယ်ဘယ်ကုမ္ပဏီကစရောက်မလဲတော့မသိသေးဘူးနော် PPI နဲ့အများကြီးပိုကောင်းတယ်လောလောဆယ်ယူရီးယားနေပြီးတော့ဒီမှာတောက်ကြတော့နော်တက်ကီးရားနေမှာတောက်ကြတယ်ပုံနာပရဇန် 20 မီလီလီတလုံး 2000 လောက်ရှိတယ်ဒီကိုရောက်လာရင်တော့ပမာဈေးကဘယ်လောက်ဖြစ်မလဲတော့မသိဘူးเนาะ PPI နဲ့ပို့ပြီးတော့ကောင်းတယ် PCAT ဆိုတာ PCAT ပေါ်လာလို့ရှိရင်လည်းကျွန်တော်တို့ treatment တွေအများကြီးပြောင်းသွားမယ်အဆိုင်ပိုးကူတာတွေရော acid ထိန်းတာတွေရော dyspepsia တွေလည်းပြောင်းသွားမှာပေါ့เนาะ PPI ပေါ်လာတဲ့ကပြောင်းတယ်အရင်တော့ကတော့ကျွန်တော်တို့ antacid လောက်ပဲပေးတာ acid ကိုအဲ့ဒါထိန်းတယ်အဲ့ဒါနဲ့မရတဲ့ခါကျတော့ issue ဆိုတာ blocker ဆိုတာပေါ်လာတယ် cimetidine ranitidine famotidine nizatidine တွေပေါ်လာတယ်အဲ့ဒါပြီးတော့ PPI ပေါ်လာတယ်အခုပြီးတော့ PCAT ဆိုတာပေါ်လာပြီနော်ပေါ်လာတော့2015လောက်ထိပေါ်နေတာအဲ UK တို့ US တို့ Japan တို့ဘာလို့ရနေပြီကျွန်တော်ယူရီးယားမှာလည်း2022ကစပြီးတော့ရတယ်ကျွန်တော်တို့ရှိရတော့လောဆယ်မရသေးဘူးဒီနှစ်ထဲမှာတော့အဲရမယ်လို့တော့ထင်ပါတယ်ကုမ္ပဏီတစ်ခုကတော့ local သူတို့ထုတ်မယ်လို့ပြောတယ်နောက်ကုမ္ပဏီတွေကတော့အိန္ဒိယတို့ Bangladesh တို့သွင်းမယ်လို့ပြောတယ်ဘလူကတော့အရင်ရောက်မှမသိဘူးတော့အရင်ရောက်ရင်တော့ကျွန်တော်တို့တော့ဒီနိုင်ငံအတွက်သုံးပြမှာပေါ့နော်နောက်တစ်ခါဗမာပြည်ရဲ့ဈေးနှုန်းကတော့သူများနိုင်ငံနဲ့စာလို့ရှိရင်တော့အများကြီးတက်တာတော့ဈေးတော့တက်တာမှထင်ပါတယ်နောက်အဲ့ acid ထိန်းတဲ့ဈေးထဲမှာပဲတခုက ranitidine ကိစ္စပေါ့နော်ကျွန်တော်နှစ်ပေါင်း30ကျော်တော့သုံးလာတာ ranitidine ကတအားကောင်းတယ်အသုံးတည့်တယ်ဒါပေမဲ့ ranitidine ကို2020 April ကစပြီးတော့ US FDA ကမသုံးပါနဲ့တော့တဲ့ cancer ဖြစ်တယ် cancer ဖြစ်တဲ့ compoundNCDMD ပါတယ်ဆိုပြီးတော့ထိုးစီစားစီတောက်စီအကုန်လုံးကို market တွေကလုံးဝ withdraw လုပ်လိုက်ပြီသူ့ကိုထုတ်တဲ့ Glaxo company ဆိုလို့ရှိရင် Zentech ပေါ့နော် Zentech ထုတ်တယ်အခုတရားရုံးမှာသူအမှုတွေအများကြီးရင်ဆိုင်နေရတယ်အဲ့တော့အဲ့လိုဖြစ်တဲ့အခါကျတော့ UK ကလည်းဒီဆေးကိုမသုံးပါနဲ့လို့ announce ထုတ်လိုက်ပြီ Lancet တို့ New England ကြားထဲမှာလည်း paper တွေအများကြီးနဲ့ထုတ်တယ် Australia လည်းမသုံးပါနဲ့လို့တားပြီ India လည်းတားပြီဂျပန်လည်းတားပြီကိုရီးယားလည်းတားပြီကနေဒါလည်းတားပြီနော်ဝေးကလည်းတားပြီဒါပေမဲ့ကျွန်တော်တို့ရှိမှာတော့အခုတည်းကစေးဆိုင်တွေမှာလွယ်လွယ်ဝယ်လို့ရနေလို့ကျွန်တော်တို့လည်းအပောက်အောင်လို့ပြောတာပဲဒီစီးတွေမတောက်ပါနဲ့တော့မသုံးပါနဲ့တော့ဖြစ်နိုင်လို့ဆိုတော့အထုကုစေးကုညီတို့မှာလွယ်လွယ်ကူတောင်ရနေသေးတယ်အထုကုတွေတောင်သုံးနေသေးတယ်ဆိုတော့ကျွန်တော်တို့ရဲ့ကျန်းမာရေး knowledge ကတော့တတော်ကိုညှင့်ဖို့တော့လိုဘူးနော်ကျွန်တော်တို့လည်းတတ်နိုင်တယ်တော့ပြောတာပဲနော်အဲ့စီးတွေကလွယ်လွယ်ဝယ်လို့ရနေတာတော့ဟုတ်တော့မဟုတ်သေးဘူးပေါ့နော်ကင်ဆာဖြစ်ပါတယ်ဆိုတဲ့စေးကစေးုံတော်တော်များများစေးဆိုင်တော်တော်များဝယ်လို့ရနေတယ်လူနာတွေလည်းအခုတည်းကသုံးနေကြလုံးပဲဆရာဝန်တွေသုံးနေကြမှာကျွန်တော်မြေတားရက်ခန့်နေတာတော့ ranitidine ကိုမသုံးပါနဲ့တော့ကင်ဆာဖြစ်တဲ့အတွက်ပိတ်လိုက်ပါပြီနော်အဲ့တော့ famotidine သုံးနေရတယ်နော် cimetidine ကတော့တိတ်မသုံးကြဘူး nizatidine လည်းအလိုပဲ nizatidine မှာလည်းကင်ဆာဖြစ်တဲ့ compound တွေပါတဲ့အတွက်သူလည်း nizatidine နဲ့ market တွေ withdraw လုပ်သွားပြီနှစ်ခုပဲကျွန်တော်ကကြံတော့တယ် cimetidine နဲ့ famotidine cimetidine ကတော့ drug interaction များတော့တိတ်မသုံးကြဘူး loss of h2 block ကသုံးမယ်ဆိုတော့ famotidine ကိုကျွန်တော်တို့သုံးပါတယ်အဲ့တော့ပြညာပေးကျင်တာ ranitidine ကကင်ဆာဖြစ်နေတယ်ကင်ဆာကတကိုယ်လုံးမှာဖြစ်တဲ့ကင်ဆာကြီးအများကြီးဖြစ်တာကင်ဆာ series ကြီးအများကြီးပဲသူတို့ရှိမှာတော့ဘာလုပ်ထားလဲဆို ranitidine ဆေးတောက်ပြီးတော့ကင်ဆာဖြစ်တဲ့တန်တရားရှိလို့ရှိရင်လည်းသူတို့ရှိလာတိုင်းပင်မှာတဲ့သူတို့အခမဲ့ရှိနေလိုက်ပြီးမယ်ပြီးလို့အစဉ်ပြေရင်တော့တဝက်ပြေးရအောင်တန်တရားအယောရရတယ်ဆိုရင်တော့တန်90သူတို့ပြေးရအောင်အစားဆုံးသူတို့လုပ်ပြီးမယ်ကိုက ranitidine တောက်ထားတဲ့အထောက်ထားတွေရှိတယ်ဘာညာလဲသူတို့ကုမ္ပဏီရဲ့ law firm ပေါ့ law firm ကိုသွားလဲလို့ရှိရင် ACC ပဲသူကမှတ်တမ်းတွေယူပေးမယ်တရားရုံးသူသွားမယ်သူလျှောက်ပေးမယ်နိုင်တယ်ဆိုလို့ရှိရင်အဲလူနာကထားပါတော့တန်တရားရော်ရတယ်ဆိုရင်လူနာတန်90ရမယ်ရှေ့နေဖွဲ့ကတန်90ရမှာပေါ့နော်အဲ့တော့ကျွန်တော်တို့ရှိတဲ့ဒီလူသာ3နိုင်ဘယ်အချိန်တရားဆွဲခံမလဲတော့မသိဘူးပေါ့နော်အဲ့တော့ ranitidine နေမသုံးကြပါနဲ့ကင်ဆာလည်းဖြစ်တယ်ကိုယ်ကိုယ်လည်းအဆင်မသင့်ရင်တရားဆွဲနိုင်တဲ့အတွက်ရှောင်တဲ့တယ်လို့ကျွန်တော်ကမြစ်တာရခံပါတယ်
ဒီကြီးကြီးဆုံးကတော့ဒီမခွဲစိတ်ခင်ပေါ့နော်တိတိချာချာတိချာအောင်ပြုလုပ်ရပါတယ်။ဒါရင်းနဲ့အရင်ဦးဆုံး တိုင်းတာရမလဲဆိုတော့ခုနပြောတယ်24 hour ပြီးအစ်မော်နီတာရင်လုပ်မယ်။အင်ပီဒန့်စ်ဒီတိုင်းတိုင်းရမယ်။နောက်မဲ့နိုမက်ထရီတွေလုတ်တင်ပါတယ်။လုတ်ပြီးတော့တကယ်လိုအပ်တဲ့လူနာမတာလင်ခွဲစိတ်ရမှာဖြစ်ပါတယ်။ဘယ်လိုလူမျိုးမှာခွဲစိတ်ဖို့တင့်တော်လဲဆိုတော့ဆေးအကြာကြီးတောင်းနေပေမဲ့လည်းမတက်တာတဲ့လူပေါ့နော်။ဒီအချက်နဲ့ပတ်သက်လို့ပြောရမယ်ဆိုလို့ရှိရင်ဆေးမာမာမာဒီခုနကပြောတဲ့
ไอ้มามามาซีรีมามาမျိုးပေါင်းမျိုးစုံရှိရပါတော့အဲ့မှာ Omi Brazo, Bando Brazo, Ravi Brazo, S Omi Brazo ไอ้ซีတွေများแท้มามาတချို့อ่ะจ้ะတော့ဒီခုနကဆရာကြီးပြောသလိုပဲ enzyme တွေเนี่ยပတ်သက်ပြီးတော့ဒီလူတယောက်နဲ့တယောက်မတူတာရှိပါတယ်သူရဲ့ซีရဲ့ metabolism ပေါ့လीไอ้แท้มามาไอ้ enzyme เนี่ยမဖြတ်တဲ့တချို့อ่ะจ้ะတော့ไอ้ enzyme ยังဖြတ်တဲ့လူရှိပါတယ်အဲ့လိုမျိုးဒါကြောင့်မလို့ไอ้ enzyme เนี่ยမဖြတ်တဲ့ซีကိုပြောင်းကြည့်မလားပေါ့เนาะအရင်က Omi Brazo ပေးထားတယ်မတက်တာဘူး Ravi Brazo ပြောင်းလာပေါ့နောက်ဆေးရဲ့ပမာဏကိုတိုးမလာပေါ့နော်ဆေးရဲ့ခုနကတစ်ချိန်ပဲတိုက်တယ်နှစ်ချိန်တိုးမယ်နောက်ဒါမှမဟုတ်ပမာဏကိုတိုးမယ်အဲ့လိုမျိုးလုပ်ရတာနဲ့ဟိုကသူတို့ကမတက်တာဘူးပေါ့နော်မတက်တာဘူးအဲ့လိုမျိုးလူတွေမှာဖွဲမလာပေါ့နော်နောက်တစ်ခုကကြတော့တချို့ကဆေးကြကြမတောက်ချင်ဘူးနောက်တစ်ခုကကြတော့သူကဒီခုနကပြောတဲ့ကြီးရသည်နောက်ဆက်တွဲဆိုးကျိုးတွေသူ့မှာဖြစ်တဲ့လူတွေပေါ့เนาะကျင်းွားတာတို့နောက်တစ်ခုကကြတော့အဲ့နိုင်ငံမှာ viral esophagus ဖြစ်ပြီးရောကင်ဆာပြောင်းွားတာအဲ့လိုမျိုးလူနာတွေကြရင်ခွဲကိုခွဲရမှာဖြစ်ပါတယ်နောက်တစ်ခုကကြတော့ဒီရေးရသည်ကိုဖြစ်စေတဲ့အကြောင်းရင်းထဲမှာအဆိုင်ကျွန်းနေပေါ့เนาะဗမာလူဆိုရင်တော့အဆိုင်ကျွန်းနေဒီ medical terms အနေနဲ့ဆိုရင် hiatus hernia လို့ခေါ်ပါတယ်အဲ့လိုမျိုးအရင်ဆိုးတဲ့လူနာတွေမှာခွဲလို့ရပါတယ်နောက်တစ်ခုကမှန်မြောင်းနေပေါ့ကုတရဲ့နီးမှန်မြောင်းတဲ့ကုတရဲ့နေရာကြတော့လေခုနကပြောသလိုပဲအစာမျိုးရဲ့ပြုံနဲ့အစာအိမ်နဲ့ဂျားထဲရဒီကြွက်သားကြွက်သားကိုအကောင်းအောင်မလုံအောင်လုံအောင်ပြန်လုပ်တဲ့ procedure တွေလုပ်လို့ရပါတယ်အဲ့မှာဆိုလို့ရှိရင်သူကပြန်ပြီးတော့ချုပ်တာပေါ့နော်အဲ့ဒါ endoscopy fundoplication လို့ခေါ်ပါတယ်နောက်တစ်ခုကတော့အစာမျိုးရဲ့ပြုံနဲ့အစာအိမ်နဲ့ဆက်တဲ့နေရာမှာပို့ပြီးတော့ချုပ်အားကောင်းအောင်အဲ့ထဲကိုဆေးထိုးထည့်တာတို့အဲ့ဒါတွေလုပ်လို့ရပါတယ်မှန်မြောင်းနည်းနဲ့ဒီဒီပုံလေးရကြတော့မှန်မြောင်းနေပေါ့เนาะဒီအမဲရောင်လေးရတော့မှန်မြောင်းပေါ့ဒီအစာအိမ်ရဲ့ခေါင်းမိုးပေါ့เนาะအစာမျိုးရဲ့ပြုံနဲ့အစာအိမ်နဲ့စက်တဲ့နေရာနာမှာသူကလှီးထုတ်လိုက်ပြီးတော့အဲ့နာမှာအမာရွတ်ကြံအောင်လှုပ်လိုက်တာအမာရွတ်ဖြစ်သွားတဲ့အခါကျလို့ရှင်အဲ့နာကတီရှူးတွေရကြတော့ကျုံသွားပြီးရဲ့အခါကျတော့ကျင်းအောင်လှုပ်တဲ့တဘောပါပဲဒီပုံလေးရကြတော့ဒီခုနကလုံတဲ့ဟာကိုမှန်မြောင်းကနေသစင်ချုပ်တာပေါ့เนาะendoscopy fundoplication လောက်တာရှိတယ်နောက်တစ်ခုကကြတော့ဒီလေဆာနဲ့တို့ပြီးတော့အမရွတ်ဖြစ်အောင်လုပ်ပြီးတော့လောက်တာတွေရှိပါတယ်နော်နာဒစနာဝင်းပြောတဲ့ဓာရီကျွန်တော်တို့နားထောင်ကြည့်တော့ lifestyle modification လုပ်အောင်မယ်နော်နောက်လိုတဲ့ဆေးတောက်မှာပေါ့နော်နောက်ခွဲလို့ခွဲမယ်မမြောင်းနဲ့ကုလို့လူတွေကုမှာပေါ့နော်အဲ့ထဲမှာဆေးရတော့တော်တော်များများကျွန်တော်ရှိတာရှိတယ်အဲ့ PK ဆိုတဲ့ဆေးရလောစင်မရသေးပေါ့နော်အဲ့ဆေးရလို့ရှင်တော့ပို့ပြီးတော့ထိန်းနိုင်မှာပေါ့ခွဲတဲ့ဟာပေါ့ခွဲတာတော့ fundoplication ရတော့ကျွန်တော်ရှိတာစာချင်းတွေကောင်းအောင်လုပ်နိုင်ပါတယ် open လည်းလုပ်နိုင်တယ် laparoscopy လည်းလုပ်နိုင်တယ်ပေါ့နော် fundoplication acid များတွေလုပ်ကြတချက်ပဲပေါ့အဲ့ခွဲဖို့အတွက်pH ကိုဒီချာတိုင်းပြီးတော့မှခွဲရမှာပေါ့နော် pH တိုင်းဖို့ကတော့နည်းနည်းလေးခက်ခဲနေတော့ so fundoplication ကိုတော့စာချင်းတွေကကျွမ်းကျင်လုပ်နေတော့လိုအပ်တဲ့လူနာတွေကိုစာချင်းတွေကအကူအညီပေးနိုင်တာပေါ့နော်နောက်မှန်မြောင်းနဲ့လုပ်တဲ့ဟာပေါ့မှန်မြောင်းနဲ့လုပ်တဲ့ခုနကနီးတွေအကုန်လုံးကတကယ်တော့တိတ်အခက်ကြီးတော့မဟုတ်ပေါ့နော်ပစ္စည်းလိုတာပေါ့ပစ္စည်းလိုတယ်ဆိုတော့ပစ္စည်းကတော့ကျွန်တော်တို့ရှင်မရှိဘူးကျွန်တော်တို့ကတော့ technology နဲ့နီးလန်းကိုကျွန်တော်တို့လေ့လာထားတယ်ပစ္စည်းကတော့ကျွန်တော်တို့ပံ့ပိုးမှကျွန်တော်ကလုပ်ပေးနိုင်တယ်ပစ္စည်းပံ့ပိုးမယ်ဆိုရင်တော့ endoscopic management ကကျွန်တော်တို့ GI ဘက်ကလုပ်ပေးနိုင်တယ်။လောဆိုတော့ပစ္စည်းမရှိတော့ကျွန်တော်တို့မလုပ်ပေးနိုင်သေးဘူး။ပစ္စည်းရပြီဆိုလည်းဒီတိုင်းတော့ဆန်းလုပ်လို့မရသေးဘူး။ကျွန်တော် training လုပ်ဦးမယ်။အ
animal mode မှာလောက်တာရှိတယ် human mode မှာလောက်တာရှိတယ်ဘောနော်အဲ့ဒီအတွက်ကတော့လိုအပ်တဲ့ဖွဲ့စည်းချက်ပံ့ပိုးပြီးမှကျွန်တော်တို့ endoscopy management သွားနိုင်မှာ theoretically ကတော့ကျွန်တော်တို့ဒီဟာတွေကိုအကုန်လုံးကျွမ်းကျင်အောင်လုပ်ထားတယ်အဲ့တော့ဒီဟာတွေပြောတာလဲကျွန်တော်တို့ဖတ်ချင်တယ်ဒီကနားထောင်နေပြီးွားပြည်သူတွေဖတ်ချင်တယ်ဆိုလို့ရှိရင်ဖတ်လို့ရအောင်ကျွန်တော်တို့ဘယ်ကနေ reference ဆိုတာ2023ကနောက်ဆုံးထွက်တဲ့ paper ပါနော်2024မှာလည်းထွက်တာရောရှိတယ်ဒါ advance ပြေတော့ကြီးတယ်2022ကထွက်တယ်နောက်ဆုံးထွက်တာဆိုရင် 2023 မှာ GRD management မှာ lion consensus ဆိုအစ်စ်ထွက်တယ်အဲ့ဒီအတိုင်းသာကုမယ်ဆိုလို့ရှိရင်ကျွန်တော်တို့မှာယောဂနာမည်တက်ဖို့တောင်ခက်တယ်အဲ့ဒီ lunar တွေအကုန်လုံးကို pH တိုင်းမှာတဲ့ manometry လောက်ပါတယ်ဆိုတော့ကျွန်တော်တို့ရှိမှာမရှိဘူးကိုရီးယား expert တွေလာတော့လည်းမိကြည့်တော့အဲ့ဒီ consensus သူတို့နိုင်ငံတော့မလုပ်နိုင်ဘူးလေဟောဆိုလူတိုင်းကို manometry တို့ pH တို့မတိုင်းနိုင်ဘူးเนาะခုနပြောဆိုလို့ CPG တွေ symptomatic scope အဲ့လောက်နေပဲကျွန်တော်တို့ကုနေတာပေါ့ဒီယောဂအဖြစ်များတယ်လူ10ယောက်မှာ2ယောက်ကနေ3ယောက်လောက်ဖြစ်တယ်ဘွားတဲ့လူတွေမှာပိုဖြစ်တယ်စိတ်လေးတို့ကိုယ်တို့အရက်တို့စိုင်းပိုဖြစ်တယ်နော်အဲ့တော့ lifestyle change မှုလို့လေခုနမတည့်ဘူးလို့ပြောတဲ့အစားအသောက်တွေရှောင်ရမယ်မတည့်ဘူးဆိုတဲ့ဆေးတွေရှောင်ရမယ်ယောဂဖြစ်ခါသာဆိုလို့ရှိရင်အစားအသောက်အနေတိုင်းစင်ကျင်ညအိတ်ရင်ခေါင်းကိုနည်းနည်းညှင့်ပြီးတော့အိတ်ဝေစားကြက်ကြက်တွေမွေးနဲ့ခေါင်းကိုတအားကြီးမကုန်းနဲ့မတည့်တဲ့အစားအသောက်တွေရှောင် antacid တွေတော့တောက်လိုက်ရအဲ့ဒါမှမရဘူးဆိုတော့သူ့ကိုနည်းနည်းပို့ပြီးထိန်းနိုင်တဲ့ H2 receptor blocker တွေသုံးလို့ရတယ်။နောက်ဘာတွေသုံးလို့ရလဲဆိုတော့ proton pump inhibitor တွေသုံးလို့ရတယ်။နောက်အစ်စ်ပေါ်မဲ့ PCAT တွေကျွန်တော်တို့သုံးလို့ရမယ်။ချို့လိုအပ်တဲ့လူတွေ surgery or ဒါမှမဟုတ် endoscopic treatment တွေကျွန်တော်လုပ်လို့ရမှာပေါ့နော်။အဲ့တော့ကျွန်တော်ဒီနေ့ဒေါ်စနာဝင်းနဲ့ကျွန်တော်တို့နှစ်ယောက်ပြောသွားတဲ့အချက်တွေနားထောင်ကြည့်မယ်ဆိုလူနာတွေ GR တွေနဲ့ပတ်သက်လို့တော်တော်လေးပူးတူတာရမယ်လို့ထင်ပါတယ်။စည်းကမ်းမှာတော့အဲ့လောက်ထိကျွန်တော်တို့အခြေပြီးပြီးတော့ဘလို့မှမပြောနိုင်ဘူး။ဒီအခုကျွန်တော်တို့ပြောတာဆိုတဏှာကြီးလောက်အတွင်းမှာကျွန်တော်တို့ပြီးအောင်ပြောရတာပေါ့။တကယ်တကယ်ပြောမယ်ဆိုရင်9နိုင်6နိုင်လောက်ကျွန်တော်ကြာအောင်ပြောလို့ရသေးတယ်။တော့လူနာတွေလည်းနားလည်လွယ်အောင်တချို့ဟာလေးတွေကျွန်တော်တို့တို့တို့နဲ့ပဲရှင်းရှင်းလင်းလင်းဖြစ်အောင်ဖြတ်လိုက်တယ်။တော့ဒီနေ့ပွဲကိုစီစဉ်ပေးတဲ့ဇီဖန်ကုမ္ပဏီပေါ့နော်။နောက်ကျွန်တော်နဲ့အတူလူနာတွေကိုပူးတူတာမျှဝေတဲ့တွဲပေါ့ဘာမကဒေါက်တာဒေါ်စန္နာဝင်းရဲ့နောက်ရိုက်ကူးရေးအဖွဲ့တွေပေါ့နော်သူတို့မပါရင်လည်းကျွန်တော်တို့ကဒါတွေမဖြစ်ဘူးသူတို့လည်းတကယ်ကိုစိတ်ပါလက်ပါနဲ့နားလည်းနားထောင်နေဒီချာလည်းရိုက်ပြီးတယ်ပြီးရင်သူတို့ edit လုပ်ပြီးတော့ပေါ့နော်နောက်တစ်ခုကတော့နားထောင်နဲ့ဒီဟာဆောက်ပြီးတော့နားထောင်နဲ့လူနာနဲ့ audience တွေကျွန်တော်တို့ကျေးဇူးတင်ပါတယ်တယောက်မှနားမထောင်နဲ့ကျွန်တော်တို့ပြောတာဘာမှလည်းအကျိုးရှိမှာမဟုတ်ဘူးနော်အဲ့တော့ဒီနေ့ပွဲလေးကိုစီစဉ်ပေးတဲ့ Z Fan အဖွဲ့ရဲ့နားထောင်နဲ့အဖွဲ့ရဲ့အကူအညီပြီးဟောပြောပေးတဲ့တွဲပေါင်းကဒေါ်စန္နာဝင်းအလုံးအထူးကျေးဇူးတင်ပါတယ်နောက်ပြီးတော့ဒီ PowerPoint တွေကိုပြင်ပေးတဲ့အဖွဲ့တွေပေါ့နော်ကျွန်တော်တို့ပြောတဲ့အခါမှာနောက်ကနေ team ကလည်းလိုပါသေးတယ်ဘာလို့ကျွန်တော်လည်းအချိန်မရှိဘူးအချိန်မရှိတဲ့အခါကျတော့ team နဲ့ပေါ့နော်ကူပေးတဲ့ဆရာဝန်တွေပေါ့အဲ့ဒီအဖွဲ့တွေအများကြီးကျေးဇူးတင်ပါတယ်အလုံးမင်္ဂလာရှိတဲ့နေ့လေးဖြစ်ပါစေလို့ပြောကြရင်လည်းအနီကုန်းချုပ်ပါတယ်ခင်ဗျာကျေးဇူးအများကြီးတင်ပါတယ် CFM Caring for Wellbeing